ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမှုကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးမောဂုံမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်26ရက်17လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမာလုံကြားပုဒ္ဒဥပမာပြသုတိပရိသေရီတရားတော်ဒီမှာဆိုတာဒီဓမ္မတော်ပုဂ္ဂိုလ်တ attva ကိုနဲ့တောင်းပြီးဒီကာလသူ့လိုက်နဲ့သူ့ကြိုက်ကိုလိုက်ပြီးဟောတဲ့တရားလို့ဒီလိုမျိုးလိုက်ပါမှန်ပါဘူး။ဒါလေးလိုက်တခါတည်းအခုပုဂ္ဂိုလ်မှမငယ်ပဲနဲ့သဘောဓမ္မတွေဖြစ်ရှင်သဘောကိုဟောပြီးလို့သူတိချာချာမှတ်ပါမှန်ပါဘူး။ဒါပြင်အခုစကားနှလုံးသွင်းလိုက်ပြီးပုဂ္ဂိုလ်ငယ်ဒီဝိနည်းဇာတိကငဲ့ဟောတဲ့တရားတစ်မျိုးနော်ပုဂ္ဂိုလ်ငယ်ပဲနဲ့ဓမ္မဖြစ်စဉ်အတိုင်းဟောတဲ့တရားတစ်မျိုးသစ္စာပါဠိတွေပါချုပ်နေရာမှာပုဂ္ဂိုလ်ငယ်ဟောတာပါသူကြိုက်တဲ့ဇေယျငယ်သူဒါနဲ့မှစစ်တောင်းမယ်ဆိုပြီးဒါလိုက်ဟောထားတဲ့ဒိဋ္ဌိနုကဒါနဲ့စစ်တောင်းမှနေတယ်အဘိဓမ္မာရတာဒီလိုမဟုတ်ပါဘူးပုဂ္ဂိုလ်တ attva ငယ်ပဲနဲ့ဒီတိုင်းနဲ့ဒီတိုင်းဖြစ်မယ်ဆိုတဲ့သဘောကိုသာဖြင့်တွင်တွင်ကြီးဟောတော်မူတဲ့ဒေသနာကိုပြီးမှဒေသနာလို့ခေါ်သည်အဲဒါကြောင့်ဓမ္မရှင်ဒီပါဠိတော်ကိုယနေ့စပြီးပြောမယ်ဟောမယ်တဲ့ဓမ္မတွေကိုသတိထားတော့အဲပုဂ္ဂိုလ်တ attva မငယ်ပဲနဲ့ဓမ္မသဘောဖြစ်စဉ်တို့သိရမှာပါလားဒုစရှောင်းလို့ဆွဲလို့တိမ်းလို့တောင်းလို့မဖြစ်တဲ့တရားပါလားလို့သတိချက်ရမှတ်မယ်။တောင်းနေတာဖြင့်မင်းဒီပါဠိတော်မှာပဲလို့ဟောထားတဲ့တုန်းကနေတဲ့ခါကြတာအာသယဂါမိနောဓမ္မသင်္နာမှာနောက်ကြတာအပ္ပသယဂါမိနောဓမ္မလို့ဆိုပြီးတရားနှစ်မျိုးထားတိကသိဟောရမှာသုံးခုဟောရမှာတို့တော့ကျန်တာကတရားဓမ္မတွေနဲ့မဆိုင်နိုင်တဲ့ပဲခြားဖြစ်ခဲ့တယ်ဆရာဘုန်းကြီးကခြားဖြစ်ခဲ့တယ်လို့မှတ်တာပေါ့အာဇာကမိနောဓမ္မသုတိပရိသေရေကိုယောက်ျောင်းဖြစ်ကုန်သော။အော်။လောကကြီးထဲမှာသုတိပရိသေရေယောက်ျောင်းတရားကတစ်မျိုး။အပ္ပဇာကမိနောဓမ္မဆိုတာနိဗ္ဗာန်ယောက်ျောင်းတရားကတစ်မျိုး။မှန်ပြီကြ။မှန်ပါဗျာ။သုတိပရိသေရေယောက်ျောင်းတရားတစ်မျိုး။နိဗ္ဗာန်ယောက်ျောင်းတရားတစ်မျိုး။ဟောသူကိုယ်ခွဲခဲ့တာပါလားဆိုတဲ့ဓမ္မတွေကလေးနေနဲ့မှတ်ဖို့ပေါ့။မှန်ပါဗျာ။သုတိပရိသေရေရောက်ကြံတရားကတစ်မျိုးနိဗ္ဗာန်ရောက်ကြံတရားကတစ်မျိုးအာဇာကမိနောဓမ္မဆိုတော့ဗာလိလိုနားလည်ပါနားမလည်မှဆိုလို့မြန်မာလိုပြောလိုက်တော့သုတိပရိသေရေကိုရောက်အောင်ပို့ရတဲ့တရားတစ်မျိုးနိဗ္ဗာန်ရောက်အောင်ပို့ရတဲ့တရားတစ်မျိုးဒါပြန်လောကကြီးထဲမှာတရားနှမျိုးရှိတယ်လို့ဘုန်းကြီးတရားဓမ္မတွေကမှတ်ထားကြတယ်။သုတိပရိသေရေရောက်ကြောင်းတရားကတမျိုး။နိဗ္ဗာန်ရောက်ကြောင်းတရားကတမျိုး။ပုဂ္ဂိုလ်တ attva မငဲ့နိုင်တော့ဘူးတရားဓမ္မတို့ဝတ္တဝဝတ္တတွေတောင်မှနာမဟောတော့ပါဘူးကဓမ္မဖြစ်စဉ်ဟောပါတော့မယ်။သုတိကာလဘယ်သူမှမငဲ့ပဲနဲ့ဟောတဲ့တရား။တပည့်ကြ။ဒါဖြင့်ရဲကံကရမကြီးကဝိဓမ္မာဒေသနာတော်ဟောတော့ပုဂ္ဂိုလ်တ attva မငယ်ပဲနဲ့အမှန်ပြောရတော့ဝတ္တဝိဝတ္တတောင်သူမလို့တော့ဘူးသူတိတေကြရေလို့ရောက်ကြံတရားရောက်ကြံတရားကဝတ္တဝိဝတ္တတွေခွဲမနေနဲ့တော့နိဗ္ဗာန်ရောက်ကြံတရားကရောက်ကြံတရားပဲကဝိဝတ္တလည်းသူဆုံးခွဲမနေနဲ့တော့မောင်းနိုင်တယ်မျိုးပါလေမျိုးပါဒါပုဂ္ဂိုလ်တ attva မငယ်ပဲနဲ့ဟောတဲ့တရားရှင်းမလားရှင်းပါဘူးဒါဖြင့်သီတိပရိသေရေရောက်ကြောင်းကတရားနိဗ္ဗာန်ရောက်ကြောင်းကတရားတစ်မျိုးဆိုတာနှမျိုးနေပြီပါဘာ။ဒါင်းဒါဖြင့်ပြင်းပြပါစို့။သီတိပရိသေရေရောက်ကြောင်းတရားကဒဂရမရိသနာမှာရှိတဲ့အကုသိုလ်တရားတွေအကုသိုလ်စေနာတွေပေါ့ဗျာ။တရားကုသိုလ်စေနာတွေရှိနေပြီဆိုတော့ဖြင့်အဲ
Nak buat beri beri yang dia. Beri. Oh, ada aja. Suci beri beri yang jam dia tu. Sudah. Lagi kudu beri hal eh belu be. Kerana ni lagi kudu beri hal eh. Nanti ada ye. Fokus tak dua mengenai ni. Hanya lagi ni. Lagi kudu kudu ni suci beri beri tu yang jam ni kuat. Dua aja. Aku duduk dia yang lagi ku duduk dia ni, saya yang jang di balik. Suci beri-beri yang jang dia apa? Suci beri-beri itu panam beri dia ni sungai saya. Aku duduk dia yang lagi ku duduk dia ni, saya yang jang di balik. Suci beri-beri yang jang dia ni sungai pera. Suci beri-beri itu yang jang dia ni sungai pera. Lepas jaja. Apa dia kan ini ada masyarakat, nipan yang jom dia kuat. Apa dia? Eh, nipan yang jom dia kan. Sekarang mari, mari pak. Oleh. Mereka yang meku duri itu, surai pak. Meku duri itu, baik yang jom dia. Nipan yang jom dia. Lagi itu, aku duri itu. Sudi beri diri itu, yang jom dia. Saya lah, kemarin ini pari itu. Pukul tatua, mengevene. Beri saja hobi, sekarang mari kita pun saja cara. Sudi beri beri lo yang jom dia kan, nanti sete, kudo dia, aku kudo dia, bayar jom lah. Beri beri ni apa? Sudi le dia apa? Beri beri ni apa? Sudi ini le dia apa? Kalau dia kudo dia, aku kudo dia, lego saya kan, boleh je. Baca, naik bandar ya jom dia ke, naik India, naik dia lupa malu pas. Jengkol reka saya selesa lagi. Jadi cuma terkam cecik malu re, sebab saya ke, buku tak dua mengenai dengan hal ini dah ni yang mati ya lupa. Kerana macam, kan? Kami jadi, kerana sudi sudi dia jom dia lagi, kan? Negan yang jom dia, tiri. Sudi beri diri yang jom dia. Mana jom? Asia kami no demaruk siaga, faya balik. Asia kami no sudi beri yang jom dia pun demaria tu di adisani si kongi kuat. Apa Asia kami no negan tu yang jom dia tadi, yang jom dia pun demaria tu di adisani si jago kongi kuat. Laga remagua sudi beri diri yang jom dia ya. Sudi beri diri tu. Yang jom hote dia, nama Yusi dia tu, mana macam apa? Tapi apa? Sudi beri beri yang jom dia lah, kami. Sudi beri beri yang jom hote dia lah, kami. Ada yang ni kan yang jom dia bos, na? Kain dah sen, kain mark. Sudi beri beri tu yang jom dia lah. Nada, lepas tu dah muka itu mesir mana? Dari aku tu dia ni boleh. Dari aku tu dia ni lagi kau macam. Lawan semua aku tu dia dia, perikiran dia. Tu dengan dia dalam perikiran dia awam. Perikiran dia mana sahaja, dia awam aje. Tapi, eh ini tu, bawa itu, sen di luar aje dia. Bawa jaja, bawa itu sen di luar aje dia. Asia kami dia, saya kan, boleh. Di bawah sudi perikiran kau mana, di bawah sudi perikiran sen mana. Nampak sudi beri beri, nampak macam sudi beri beri ya. Eri lo, outanya, out sen singgah dulu. Kandare, abeba abeta, aneba aneta, baca. Abeba mana? Abeba. Aneba mana? Aneba. Era logi kudo, aku tu dia ni tu, panas sama. Siapa? Logi kudo, aku tu dia ni tu, panas sama. Abeba abeta dia dia. Aneba aneta dia dia, baca lo, baca. Lagi juga aku dia, senja. Mana dewa dewa dia, neva neva dia. Hari galau tu je, dia ramai tu. Lagi juga mana aku dia, baru macam. Dah sen, hidup dia je sudah sura. Sen sen, baby macam ni orang tu, aku mengevene, faham tak? Sura sen sen. Kemarin tu mere, wadah sese, wadah sese, dia ramai tu. Kudo beri kalau selesai, sudi beri kalau cuma umat. Kajang dong sura Asia kami ni ada mas, sudi beri cuma ni lekwal. Apa Asia kami ni, ni kan lo yang jang sura, mac dia di sana,
သုတိပရိသေကိုချုပ်နှင်းနေတယ်။မှန်ပါဗျာ။တပည့်ကြ။အဲ့ဒါကြောင့်ဝိရဒ္ဓကုသိုလ်ပင်ဆက်လင်ရာဇာယံသုတိပရိသေရှိနေတယ်ကွာ။မှန်ပါဗျာ။မင်းရောဆရာက။မင်းရောဝိရဒ္ဓဆုံးနိဗ္ဗာန်ရောက်တာပဲလို့ယူထားကြတယ်။ဝိရဒ္ဓကုသိုလ်လုပ်နေတာပဲလို့ယူနေဗန္နပိပြောဟောသူချုပ်ပြီးလောက်တာပဲဆိုတော့မမမပါပဲနဲ့ပဲဓရမတို့ပဲသုတိပရိသေဓာတ်ထုတ်အောင်မှာပဲ။ရင်းနေပြီ။ရင်းနေပါ။သုတိပရိသေပဲနေ။မှန်ပါဗျာ။ရှင်းမလားရှင်းပါဝိရဒ္ဓကိုလည်းမပါရဲလို့ရှိရင်ဝိရဒ္ဓတမ်းတာပြီးသူစေကမှုသူတိစိတ်ကလေးရောက်အောင်ပါပဲ။ဒါမငဲ့တော့ပုဂ္ဂိုလ်ကိုသဘောကျပုဂ္ဂိုလ်ငဲ့သေးလား။ဒါကဓမ္မသင်္ကန်းပါဠိတော်လို့မှတ်ချက်။ပုဂ္ဂိုလ်ငဲ့ဟောတဲ့အခါကျတော့ငါဝိရဒ္ဓဖြစ်အောင်လို့ဆိုရတာပေါ့လေ။ဆိုရရင်ဆိုရရင်ကလည်းမင်းစိတ်နဲ့လောက်တာလားလို့ငဲ့လိုက်တယ်ကမင်းစိတ်ကဥပဒနာပေါ်မှာပေါ်တာဘူးလေ။နိဗ္ဗာန်မြင်မှမင်းစိတ်ပေါ်တော့ဒီအဲ့ဒီကုသိုလ်တွေကဒကာဓမ္မတွေသုတိပိဋကတွေလာအောင်လာပါဘူးလာရအောင်မယ်မက်စစ်မပေါ်သေးလာရအောင်တပည့်ကြမက်စစ်မပေါ်သေးဘုရားတော်လည်းလောက်ပါဒကာဓမ္မဘုရားတော်လည်းဒီလိုဒီဒီဘုမကျောပြိကာလဒီကုသိုလ်နဲ့ကျောပါလေဦးလို့လောက်ပါလောက်ပါလည်းမရကြတော့မက်စစ်ကမပါသေးသုတိပိဋကတွေလာအောင်တပည့်ကြလာပါဘုရားဘာလဲကြောင့်ဘုန်းကြီးကဆရာကအကြီးကျယ်ဟောရပါလိမ့်မလို့ဆိုလို့ရှိရင်ပုဂ္ဂိုလ်တ attva မငယ်ပဲနဲ့ဟောတဲ့အဘိဓမ္မာစေတနာဖြစ်နေလို့ကမချောင်နိုင်မလွဲနိုင်တော့ဟောရရစီ။တပည့်ကမက်စစ်မပါသေးသေးကာလပတ်လုံးကြံတဲ့ဝိဝတ္တကုသိုလ်ဖြစ်စေဝတ္တဆိုတာတော့မထည့်ပါနဲ့လား။အဲ့ဒါတောင်သုတိပိဋကရောက်အောင်မကွာ။တပည့်ကဘာဖြစ်လဲလို့ဆိုတော့မဉဏ်ပါဗလား။မပါဘူး။မင်းနံပါတ်တို့ကိလေသာဆန့်ပါ့။ကိလေသာပြလို့ရှိရင်ဖြင့်ဒကာဓမ္မတို့သိတဲ့တိုင်းနဲ့ကိလေသာကြောင့်ခန္ဓာဖြစ်ခန္ဓာဖြစ်လို့သိရသေးရဆိုတော့ကိလေသာဆက်လိုက်လို့ရှိရင်လည်းခန္ဓာဖြစ်ခန္ဓာဖြစ်လို့ရှိရင်နေရသေးရလာပါဦး။အဲဒါကြောင့်ဘုရားကဒီနေရာကျတော့ပုဂ္ဂိုလ်တ attva တငယ်ပဲနဲ့ငမငမဟောတော့မဟိသုတိကာရအာစီယကံမြတ်ဓမ္မအပစီယကံမြတ်ဓမ္မဒီမချက်ဟောလိုက်ပြီ။တပည့်ကြအဲ့ခပ်ကြေကြေရဲ့ခင်းနဲ့ပုဂ္ဂိုလ်ငဲ့ထားရမယ်ဆိုလို့ရှိရင်ခင်းနဲ့ဒီလိုမှအခုပြောလဲပြောခဲ့ပြီးသားဓမ္မသင်္ကန်းတို့လိုဟာကိုငဲ့ပဲနဲ့ပုဂ္ဂိုလ်တ attva ကိုနည်းနည်းအကြောင်းပြုပြီးဟောမယ်ဒီမှာဝိဝတ္တလောက်กว่าသဘောကျမင်းလူကဝိဝတ္တဖြစ်အောင်လို့နိဗ္ဗာန်ကိုပြေလျှောกว่าလောက်กว่าလောက်တဲ့လောက်ကြတာလေတဲ့ဓမ္မတွေနိဗ္ဗာန်ကို၆ပါးဖြစ်စီသတိနိဗ္ဗာန်ရောက်ကဖြစ်စေတည်းဆိုတဲ့ကုသိုလ်ကမဲ့ကုသိုလ်ကိလေသာဖြတ်ပါသလားတဲ့လောကီကုသိုလ်ပဲဖြစ်နေသလားလို့မေးကြည့်တော့ဘယ်နဲ့ပြည်ကြမလဲ။ဟုတ်ပါဘူး။လောကီကုသိုလ်ရင်သုတိပိဋကတွေရောက်ကြမ်းရှိသေးကွာ။ဟုတ်ပါဘူး။ယိမ့်နေမလား။အဲ့ဒါကြောင့်သင်္ခါရပုဒ္ဒံကြီးတစ်ခုတည်းနဲ့ဝိတ္တဝိတ္တလေးငဲ့သေးတကလားစကားပြောနေကြမှာဆိုလို့ရှိရင်လေတဲ့။မနေ့ကပြောခဲ့တဲ့ပါဠိတော်ပြန်ရောက်မြတ်တဲ့ဒေသနာကိုနိစ္စတတ်ယူပြလိုက်လို့ရှင်လွယ်ပါလိမ့်မယ်။အမှန်ပါဘုရား။ဆောင်းပြီးဟောတာကိုတည့်ရယူလိုက်။မှန်ပါဘုရား။တည့်ရယူဟောတာကိုဆောင်းယူလိုက်လို့ရှင်မှန်ပါဘုရား။အမှတ်ကိုလည်းသုတိပိဋကတွေလာနိုင်သေးတာပဲလို့ပြောယူလိုက်ကြတယ်လွယ်လိမ့်မယ်။မှန်ပါဘုရား။မလဲဘူး။မှန်ပါဘုရား။အဲ့ဒါကြောင့်ဘုရားကတော့ပုဒ်တံမှာကြတာကိုနှစ်မျိုးလား။အဘိမာရတော့မငဲ့တော့ဘူးကွာ။လောကီကုသိုလ်နဲ့အကုသိုလ်ဆိုလို့ရှိရင်သုတိပိဋကတွေကရပ်တာပဲ။မှန်ပါဘုရား။ရင်းကြမကုသိုလ်ဆိုလို့ရှိရင်မိစ္ဆာရတဲ့သုတိပိဋကတွေမပါတော့ပါသေးရဲ့သုတိပိဋကတွေပါတဲ့ကသုတိပိဋကတွေကြားရမှာဖြစ်ရမှာသောတာပရိစ္ဆေဝဒုက္ခဒေါမနသာကြားထုတ်လိုက်တော့မောင်နိုင်ပါပြီသားဘုံမြဲပဲနေတယ်သုတိပိဋကတွေကြားရင်သောတာပရိစ္ဆေဝဒုက္ခဒေါမနသာဒီကဓမ္မတွေချင်းမြတ်ထားလို့ရပါမရနိုင်ဘူးဒီကြားရမှာပရိစ္ဆေသမုပ္ပါဒ်ပြန်များကြီးဒုက္ခသစ္စာတွေကြားရနေတယ်ဆိုရင်တော့ပြောဖို့လိုသေးလားမလိုတော့ဘူးဆိုတော့ရှင်းညာရှင်းပါအဲ့ဒါကြောင့်ဒီနေ့ဟောရမယ့်တရားကသုတိပိဋကတွေရဲ့ကျမ်းတရားသုတိပိဋကတွေမရက်တဲ့တရားဒီနေ့ဟောလိုက်ပါတပည့်ကျသုတိပိဋကတွေရက်တဲ့တရားကိုလည်းဒီနေ့ဟောပါသုတိပိဋကတွေမရက်တဲ့တရားကိုဟောပါလိမ့်မယ်လို့ဒကာဓမ္မတွေသိချင်မှတ်ပါဘုရားလူစောစောကြီးဆရာဘုန်းကြီးရှင်းတာကိုလည်းလောကီကုသိုလ်နဲ့အကုသိုလ်တွေကဖြင့်သုတိပိဋကတွေရောက်ကြမ်းဖြစ်တယ်။မှန်ပါဘူး။မဂ္ဂုတ္တရတွေကဖြင့်သိက္ခာပဒသုတိပိဋကတွေရောက်ကြမ်းမဟုတ်တော့ဘူး။မှန်ပါဘူး။ဒါကတော့ကြားပါလား။ဒါင်းကတော့ဒီမှာဒါကအခုဒီမှာဓမ္မသင်္ကန်းမှာဟောတယ်။မှန်ရဲ့မှာပါသုတိပိဋကတွေရောက်ကြမ်း
ပန်ရိပ်ဆိုတာကတော့ပုဒ္ဒံနော်ပုဒ္ဒံအဲ့ဒီကြတော့ဘုရားကဘယ်လိုဟောလိုက်တုံးဆိုသုတိပိရိယောက်ျောင်းတစ်မျိုးပဲကွာအဲ့ဒီနည်းသုတိပိရိယောက်ျောင်းဘုရားဟုတ်တယ်လည်းတစ်မျိုးပါပဲကွာဒီပုဒ္ဒံမှာတစ်ခါလာကြတယ်မှန်ပါဘုရားကပုဒ္ဒံပါဠိတော်မှာလည်းသုတိပိရိယောက်ျောင်းတစ်မျိုးမှန်ပါသုတိပိရိယောက်ျောင်းဘုရားဟုတ်တယ်ကတစ်မျိုးတစ်မျိုးသိကြတယ်ဒီကအဘိဓမ္မာရလည်းရှင်းခဲ့နော်အခုမဟိတ္တာလေးကမာလုံကြပုဒ်ကဆိုတာအားလုံးနဲ့ကြားဘူးကြအဲ့ဒီမှာသုတိပိဋ္ဌေရောက်ကြောင်းဖြစ်ပုံသုတိပိဋ္ဌေတို့ရောက်ကြောင်းမဖြစ်ပုံသေသေးချာချာဘုရားကမာလုံကြပုဒ်ကဟောထားတာရှိတယ်အဲဒါလည်းအဲ့ဒီဝိထုကိုပဲဒီနေ့တော့မောင်နေလေးထုတ်ချက်တယ်နော်မာလုံကြပုဒ်ကတက်ဖြစ်စေရှိတယ်မာလုံကြအနေဖြစ်တဲ့ဘုံနိုင်ပါဒါကြောင့်မာလုံကြဗုဒ္ဓလို့ခေါ်လိုက်ပါလေသူ့အမည်နာမည်ဆွဲပြစ်ပြီအဲ့ဒီမာလုံကြဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကမာလုံကြဤသားပါလေနော်အဲ့တော့မာလုံကြဤသားဖြစ်တဲ့ဘုံနာကအရှင်ဘုရားတဲ့တပည့်တော်ဟာတရားဟောတပည့်တော်ကိုတရားဟောတော်မူပါတပည့်တော်ရေတရားဆက်သွားပြီကြလားရှင်းမယ်ကြံမယ်လို့ရှင်တကယ်ယူရစက်နဲ့တကယ်ရှိပါတက်ကြလေရှင်းရှင်းဘာကြလက်ကဘလောက်ပါဆစ်ဆက်တာမရှိတာဘုရားအရှင်ပြတရားဟောတော်မူပါတပည့်တော်ဘောရတရားပဲနေပြီးကာလဖြစ်ဖြစ်မြေရင်ပြပဲနေပြီးကာလဖြစ်ဖြစ်တပည့်တော်ရှင်ပြဟောတယ်တရားကျင့်ပါမယ်ဘာကြကျင့်ပါမယ်လေကုတောင်းခံတယ်ဒါမှမဟုတ်ဘုရားခင်ကရမေကြီးကနည်းနည်းပြောလိုက်မရုံကြဘုရားမင်းဟာတက်ကလေးဆစ်ဆက်ရှိနေပြီဘုမတရားတွေလာတောင်းတဲ့ဥစ္စာမင်းသက်နေတော့ဒါကမေးတယ်နည်းတော့ကဘာလဲနေတော့ကွာမင်းဒီကားလဲဆိုရင်အခုအသက်80ကျော်မှတရားတွေလာပြီဒီကားကနိဗ္ဗာန်ရောက်ကြံတရားကောင်းတတိယလိုကျင်ပါတယ်ဆိုတော့မင်းအသက်ကလည်းကြီးအိုးအသက်ကြီးပြီမဲ့ပြီးတော့ပြန်မှကျွန်းကျင့်ကြံကြို့ဖို့အတုမဲ့ဆိုတဲ့ဤရစ်ကမလျှော့ဘူးဖြတ်ဒါကြောင့်တတိယတရားကောင်းသက်ကြီးပြီမဲ့သူသက်ကြီးတာကိုရှင်ပြပြတ်မတင်နဲ့သက်ကြီးပြီမဲ့ပြီးတော့အတုမဲ့ပဲရအောင်ရတာကမြင့်သက်ကြီးပါဗျာဒုက္ခမြင့်ခုနတရားတောင်းတယ်ဒါလည်းကိုပြောတာပါမရဘူးလို့တော့မပြောပါဘူးမြင့်ခုနတရားတောင်းတာကိုဒါကြီးလည်းတောင်းကြရတာပုံဘူးနော်တောင်းကြရတော့ဆက်ဆက်ကြရတယ်ဲဒီလိုပြောလိုက်တာဒီတရားကိုဘုရားသုံးခြင်းဘုရားသုံးခြင်းဆက်တာဆရာကသိနေပဲလိုက်ထားပါတယ်ဒါကမာလောကဒုက္ခဒီလိုကြီးတောင်းတရားတောင်းပြီးမရရအောင်လုပ်မယ်ဆိုသေးကြပဲဆိုပြီးအနာမှာရှိတဲ့ရန်တွေလည်းမင်းတို့ငငယ်ဘယ်နဲ့ကြအာမထုတ်ကြကလေးဆိုတာကိုလည်းပါတော့လို့ပြောလိုက်ခြင်းဖြစ်ပါတယ်။ငငယ်ကြည့်ကြည့်ရတယ်လို့ပြောတာ။ဟုတ်ပါဘူး။ငင်တော့ဒီမှာဒါတရားလားတောင်းလားကလားလို့မေးလိုက်တဲ့စကားလေးတစ်လုံးမှမသေးဘူး။ဟုတ်ပါဘူး။ဒါတော့ကမသေးကြလဲလို့မေးတဲ့အခါကျတော့သူကမရရအောင်အတုမဲ့ဆိုတဲ့ခံဝန်ချက်ကလည်းအတော်လေးပြင်းပြတယ်။ဟုတ်ပါဘူး။ရရရမယ့်ပုဂ္ဂိုလ်ပဲ။တပည့်ကြ။ရရရမယ့်ပုဂ္ဂိုလ်ဖြစ်နေတော့မင်းဘာကြောင့်ဒီမှာတရားနာသီလာတမငယ်တော့ဗာမျက်လုံးနေတော့ဆိုတဲ့အိဗေဟာသူတရားရမှာကိုလည်းခရမ်းနေတယ်ငယ်တော့ပုဂ္ဂိုလ်များလဲဟောမာလုံးကြရတကယ်သိစေပြည့်တိတိကာလတရားအထုတ်ခြင်းနဲ့စိတ်အလွန်ပြင်းပြနေသေးတာပဲသူပဲမဲ့ကြောင့်မပြင်းပြရမလဲဆိုတဲ့ငယ်တော့ပုဂ္ဂိုလ်လည်းတက်ကြတက်ကြအောင်လို့မင်းသိစေဒီမှာတရားတန်းကိုသုံးမိမှန်ပါဘူးငယ်တော့ပုဂ္ဂိုလ်တက်ကြအောင်ဒီရဲ့ပုဂ္ဂိုလ်ရဲ့အကျက်မှာလေတဲ့မာလုံကြဒုက္ခဆောက်တာကြံတပိတော့တဲ့လေကြီးပုံနဲ့ရှင်ပြဟောတဲ့တရားကိုမသိနေရသေးဘူးကလားမရရအောင်လုပ်မယ်တဲ့ဒီကလည်းမဆောက်တာဆောက်ပါဘူးသူကတော့ဆောက်ပြီးဖြစ်နေတော့ရမယ်ဒီရဲ့ပုဂ္ဂိုလ်လည်းအဲမာလုံကြဒုက္ခကိုအတုခိုးလိုက်တယ်ဆိုတဲ့အိဒိကိုလည်းပါအောင်လို့စကားတစ်လုံးနဲ့ဒီကြီးမြင်ပါအောင်ပြောတယ်ဆရာနေမှာလားအောင်ကြဘုရားတက်ဖြစ်တယ်ရှိမှတရားမှာတောင်းတာကွာဒီစလုံးနဲ့သုံးလိုက်တာအဲ့ဒါတရားတော်တောင်းမှဒီလိုကိုရမှာမသေးကြလားသိကြပါဘူးသိကြတဲ့ငယ်တဲ့ပုဂ္ဂိုလ်များအတွက်လည်းအတက်နော်ကြီးတဲ့ပုဂ္ဂိုလ်တွေအတွက်လည်းဒကာဓမ္မတို့သိတဲ့တိုင်စိတ်အားမလျှော့ဘဲနဲ့လုပ်ရင်ရသေးတယ်ဆိုတဲ့အိပဲစကားနှုံးပါအောင်ပြောလိုက်ပါဘာကြ။အဲ့ဒီနေရာအဆက်ပြားလို့မပါတော့။ပါပါပဲ။မပါဘူးမပါဘူးကုံကျိုးကမာကြီးပဲရနိုင်တာကြီးပဲဆိုတဲ့အိပဲဖြစ်နေကြရင်ရှင်းလို့ဗျ။ရှင်းလို့ရှင်းလို့။ဒါကမင်းတရားဟောမယ်တဲ့။မင်းတရားဟောတော့မယ်ဆိုတဲ့အဆက်ကံကြီးအပတ်ဆက်ကံကြီးဆိုတ
ဒီဘာဒီဝှထုမှာလဲလားနော်ဓမ္မရင်းနေပါလဲလားဖုန်းရဲ့နှစ်ချမ်းစပ်ပြီးဟောတယ်ကဲဘုဒ္ဓံပါဠိတော်ဘုရားကဘုဒ္ဓံပါဠိတော်ပုဂ္ဂိုလ်မင်းရဲ့ဘယ်နဲ့ဟောတာအခုကတော့ဘုဒ္ဓံပါဠိတော်ဘယ်ကွာတဲ့မင်းတကယ်မင်းဒီကားလို့ဆိုအသက်ကလေးဆွတ်ဆွဲရှိနေပြီတရားလိုတဲ့မင်းကမရရအောင်ကျိုးစားနေတယ်မင်းစိတ်ဆွဲခတ်တယ်လားဗျာတော့မင်းငါတရားဟောမယ်သိချာနာထောင် มันเตียหอมเตชานาทองมันเจนนี้โหมบ่าหอมเจนนี้โหมเจนนี้หอมเลยธรรมะรู้บ่าโหมมาละเจนนี้โหมเตชาหอมเลยธรรมะรู้เจนนี้โหมมาขึ้นเลยโดยจังเลยอลนพุทธังได้มั้ยสรุปโยมเล่นจะทราบพี่ก็หน้าบ่าครับเจนนี้อํานันต์ก้องเจนนี้อํานันต์ก้องมาเลยธรรมะรูปปัตตนามาตาเว้นเนี่ยแหละ အဖြတ်ပရိစ္ဆေမှုကပြတ်နိဗ္ဗာန်ရောက်တယ်အကြောင်းပါဘုရားဝိပဿနာရှုလို့ပြတ်သွားလို့နိဗ္ဗာန်ရောက်တယ်လို့ဆန်းပါလေဝိပဿနာရှုတယ်ကိုယ်စိတ်ကိုဖြတ်နိုင်လို့ရောက်တယ်လို့ရှိတာပါဘုရားကြောက်ဝိပဿနာရှုတယ်ကိုယ်စိတ်ကိုနိုင်တဲ့အဖြစ်ကြောင့်လေနိဗ္ဗာန်ရောက်တယ်ဝိပဿနာရှုခြင်းကြောင့်လေနိဗ္ဗာန်ရောက်တယ်ပါဠိတော်မှာလာတဲ့ဆိုဘုရားရေးတယ်လို့ပြောတော့နော် ကဲဘယ်လိုပါလိမ့်မလို့ဆိုတော့တရားမှန်ကြဘူးဒါတော့မင်းတရားနာတော့သူကတရားဟောလိုက်တယ်ပေချာမှတ်ကြပါတယ်ကဲမင်းဒီကားလို့ဆိုရခြင်းကွာအဆင်းတစ်ခုရေးကြတယ်မမြင်ဘူးကွာအခုလည်းမြင်သေးမဟုတ်ဘူးရေးကြတယ်မမြင်ဘူးတဲ့ကိုမြင်တယ်မောင်လေးအဆင်းတစ်ခုပါလေမြင်လည်းမမြင်ဘူးအခုလည်းမြင်သေးမဟုတ်ဘူးအဲ့ဒီဖြစ်နေဟုတ် ဟောနိုင်တော့ကိုမြင်တော့ကမြင်ရပါလို့ဤလို့တောင်းတာမလားမတောင်းတာဘူးတောင်းပါဘူးမြင်ရပါလို့ဤလို့တောင်းပါဘူးမတောင်းတာဘူးလေဒကာရမလားမတောင်းတာဘူးဘာလို့ရှင်းကြရမြင်မှုတာမဟုတ်ဘူးမှန်ပါဘူးယခုရောမှန်ပါဘူးယခုလည်းမြင်သေးမဟုတ်ဘူးမှန်ပါဘူးတခါကြနော်ဆဲနဲ့ဘူးကိုတေချာဆွဲတော့မှာရေးရတယ်မြင်ဘူးဘူးမှန်ပါဘူးအတိတ်ကလည်းမမြင်ဘူးပြောတာပါဘူးမှန်ပါဘူးယခုလည်းမြင်သေးမဟုတ်ဘူးမှန်
ตะเลยมันก็อยู่เยอะเสร็จแล้วล่ะมันน่ะถ้าขึ้นมันน่ะมันเนี่ยมันเนี่ยรู้มันแค่มันก็ไม่เห็นหรอกมันเนี่ยมันเนี่ยรู้มันแค่มันก็ไม่เห็นหรอกมันเนี่ยมันเนี่ยรู้มันแค่มันก็ไม่เห็นหรอกมันเนี่ยมันเนี่ยรู้มันแค่มันก็ไม่เห็นหรอกมันเนี่ยมันเนี่ยรู้มันแค่มันก็ไม่เห็นหรอกมันเนี่ยมันเนี่ยรู้มันแค่มันก็ไม่เห็นหรอกมันเนี่ยมันเนี่ยรู้มันแค่มันก็ไม่เห็นหรอกมันเนี่ยมันเนี่ยรู้มันแค่มันก็ไม่เห็นหรอกมันเนี่
ဘယ်မှာကလည်းဥစ္စာရကြံလာကြည့်ရဲ့ဆိုမလားမဆိုပါဘူးဒါဖြင့်ဒါကအဆင်းလို့သူပြောလိုက်တယ်ဒါရင်ဒါဖြင့်ဒါဘုရားကအဲ့ဒီလိုကွာတဲ့မင်းတွေကလည်းဆိုလို့ရှိရင်ဖြင့်မြင်ဘူးတဲ့မမြင်ဘူးတဲ့တရားမြင်စဲမဖြစ်တဲ့တရားမျိုးလားမြင်ရတယ်ဘယ်အာရုံမဆိုအဲ့ဒီအမြင်မျိုးလို့မင်းစိတ်ဒုက္ခပေါ်နေလို့ရှိရင်မင်းနိဗ္ဗာန်ရောက်မှာလို့ခေါ်လိုက်ဘာကြ။ဒီကလည်းမမြင်ဘူးလေအရင်ကဘုရားမြင်ရဟုတ်ပါရဲ့လား။အဲဒါအခုတွေ့တဲ့အရင်မြင်မှာလေတော့မင်းစိတ်ချင်အခုတွေ့တဲ့အရင်မှာပဲ။အဲ့ဒီနှစ်ခုမှာမင်းလေတောင့်တမှုတဏှာမလားသလိုပေါ့လေ။ဘာကြ။မြင်ဘူးမမြင်ဘူးလို့လည်းတောင့်တာလားသိရ။မြင်စမ်းမဟုတ်လို့လည်းဒါမျိုးလို့ရှင်တယ်ဆိုရလားသိရ။အဲ့တော့ဘယ်နောက်ထပ်အရင်မြင်ဘာပဲတွေ့ဖြစ်မင်းတွေကလည်းရှင်ချင်းယခုနှစ်ခုပေါ်၌တောင့်တမှုမရှိသလိုဘယ်အာယုံတွေ့ပြင်းတောင့်တမှုသိရင်နိဗ္ဗာန်ရောက်မှာဖြစ်လိုက်ဘုဒ္ဓဘာသာမပါဘူးတပည့်ကြနိဗ္ဗာန်ရောက်မှာလေဖြစ်လိုက်တဲ့ဒကာရမခက်တော့တော့ခက်ခက်တော့တော့ခက်တယ်လို့မမင်းနဲ့သိချာမှန်ခက်တော့တော့ခက်တယ်ဆိုတော့ကစိတ်ကိုနိုင်ဖို့တော်တော်အရေးကြီးပါဘူးတိုင်းတာကဒကာရမတို့သိကြလဲခင်ဗျားတို့နတ်သမီးဆိုတာတကြပိုင်းကမမြင်ဘူးထားပါဒါပင်ကမသမီးတွေမြင်မှုရဲ့မြင်ရဲတော့ဟုတ်ပါရဲ့မြင်ရဲတော့မဟုတ်ဘူးပြောကြံကြစာရင်းမှာပါရွေးချတဲ့ပကြီးရှိမှန်နေထားတဲ့ပကြီးတပည့်ကြပြောကြံကြစာရင်းမှာပါပဲအဲ့ဒီမသမီးကိုမောင်နိုင်တို့ဒီသူမြင်တဲ့လူရှင်လိုက်ရဲလာတော့မှန်ပါဘူးဘာလို့လဲမြင်နေမှမမြင်ဘူး
Ni mula. Kalau ni mana ni ni? Ni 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 ตะบะจ๊ะยะทุเลมีนเจ้าหมดแต่สิชินเลยก็ยะกันละดีอ่ะลาบะครับบ่ก็ต้องๆเนี่ยบ่ก็ต้องๆเนี่ยเสียแก่มันมีรู้ยะทุเลมีเสียแล้วหมดสิเสียมีเสียแล้วหมดยะกันละดีอ่ะแค่ตนาลังละครับบ่ยังมาละครับมีรู้แล้วมีรู้แล้วหมดพี่รอครับตะเนี่ยเอ้ยไม่รู้อารมณ์เนี่ยอารมณ์อะไรไม่มีครับ มันนี่เนี่ยมีรู้มีเห็นหมดแต่เตียะก็มีญาณละดีเลยโดยสิทธิ์ตนาอุปาทานลาภครับบ่รู้มะล่ะเด้อเฮ้อแม้แต่ยะทุกข์ด้วยแก่อายเนี่ยครับยะทุกข์แต่ละละปกติเนี่ยเนี่ยถ้าแม้เนี่ยเนี่ยไอ้นี่รู้มีเห็นหมดแล้วมีญาณเนี่ยมัดตะติญาณเนี่ยมัดตะท่านไหนรู้ชื่อนอกก็ขึ้นตามลาอุปาลาเอล่ะครับ แก่ๆนี่งามๆญะลุงก็มีนเด้อหอดล่ะญะลุงก็นี่ดิโซก็อ๋อดามีนเด้อดิมีนได้ไดมั้ยอืออผุเพิ่นอผุรู้เลยดิญะลุงก็ได้ผุแล้วเนี่ยโซก็ก็รู้ดิอยู่แล้วดิอผุแล้วดิเด้อครับอผุแล้วดิเด้อนี่ก็ล่ะนี่มั้ยสรุปขึ้นเอ๊ะเนี่ยสรุปมาเลยดิแท้มาญะลุงก็ได้บาเนี่ยนะอผุแล้วเนาะโซก็ได้บาแล้วเบลุบาลุติอผุแล้วดิ อภิโลกะติเวรียะไลกะสรุปธรรมะธรรมะเนี่ยลงเนี่ยผ่านแล้วบ่มาหมูมีนะมัดตะครับโหดะแล้วอภิโลกะติยะมัดตะเวทีนี้มันนี่โหดะกันนี่ได้คาจรเบนงเนี่ยชี้ก็มันเห็นรู้อภิแล้วมีนเสียหมดตะโหลเวะเด้ดีกันแล้วมีนงามัดตะดีกันแล้วติยะมัดตะสรุปเบนงเนี่ยธรรมะรู้โลกะโทสะโมหะลาดิ เออแกเนี่ยมาลงเนี่ยปุ๊บเบอายุ6ปีทุบปลาจะลงดีกันจ้าแล้วจ้าแล้วจ้ากันมามาจ้าแล้วอตันเนี่ยอตันเนี่ยลูกเว้ยติตะมีตาไม่เท่นะตะบะจ้ะแม่เป็ดไม่เท่นะมงเหยียนเหยียนไม่เท่นะอตันเนี่ยลูกจ้าอตันลูกเว้ยติตะบะจ้ะแล้วพี่เราพี่เราโหเด้ทําไมเรามาเลยสิทธิ์ตันเนี่ยมาดันล่ะตันล่ะเนียนเด้ติจ้าแล้ว ติเอาละนานเด้ติติเอ้อซ่าเด้ติติเอ้อวินิจฉัยเด้เออติเด้ติเด้เอาละจันเด้ติเด้ดูโลเรียนยอดติกาละดีใต้ละนี่ยะมาเส้นๆนอกกาตายาหมู่โลภะก็ละไปมะลาญินทิงะก็ละตายาหมู่โลภะมะลาอูเนาะมะลาเอ้อติมาหมู่โลภะมะลาละบุติมาละ มาบาบุเนี่ยเนี่ยนะแต่มีอะไรหมดเลยเส้นเลยไปได้แล้วก็สู่ได้แล้วล่ะนอกก็โลภะก็มาชุบครับปริศนาก็เป็ดครับเป็ดล่ะเอ้ยแกก็มีนี่ไงรู้ชื่อเนี่ยนอกก็ดีโลภะก็มาไม่ได้ขึ้นแล้วก็มีนี่ญาติตะบะจ๊ะอีแกก็มีนี่ก็ดีใต้นี่มั้ยสรุปขึ้นเนี่ยมีเนี่ยจักอยู่ตัวสรุปดีกะ เสียที่ชื่อเนี่ยเนี่ยลงอ่ะแต่ก็ไม่ได้ลงอ่ะเนียนเลยฮั่นล่ะนี่ดิอแช่งแม่ลูกก็ติดอ่ะเว้ยกองเดชื่อแล้วไม่รู้หรอกรู้ได้ล่ะรู้ได้ไม่รู้ได้เนี่ยนี่ป่ะตะบะจ๊ะเนียนดิเนียนดิชื่อแล้วติดแล้วเปล่าจ้ะรู้ชื่อแล้วนั่นตาแล้วเปล่าชื่อว่าตะบะจ๊ะเอ้ยแกก็มาตวาเด้เนี่ยอยู่ยะไหนสรุปขึ้นกว่าแล้วมาลงจับปุ๊บจ้ะแม่ ကျိုးတော့ငါဟောတာလေတရားနဲ့မင်းတစ်ချက်ပြမနေသေးဘူးလားဘယ်တော့ကြတာလဲနေတော့ဆိုတော့ဒကာဓမ္မတွေသင်္ကန်းသားဆောင်ဆရာကကြောက်ရှိလိုက်တော့ငါဆွေးကြတယ်မင်းဟုတ်လားအခုလည်းမြင်ကြမှောက်တော့မြဲပါလို့အဲ့လိုတောင်းတာလေမတတ်နိုင်တော့ဘယ်တော့ငါချုပ်တယ်လို့မပြောလားမတတ်နိုင်တာငါချုပ်တာအဲ့ဒီမှာချုပ်တော့မီးသူမင်းတို့အခုတွေ့တဲ့အာယုံမှာလဲမြင်တယ်ဟုတ်လားအဲ အသင်ရလို့သိတယ်ဒုရိယမယ်ဆိုလို့ရှိရင်ဒါနဲ့ဓမ္မတွေမြင်ညာမြတ်ပါတ္တသိညာမြတ်တာပဲရှိတယ်။ဒါပါကြောင့်မြင်ညာမြတ်တာသိတာ။ဆိုတော့ဓမ္မတွေနောက်က
ตื่นขึ้นได้ตลอดเลยบ่ได้ครับทุกข์เสียแล้วตื่นทุกข์มันนี่เลยก็จะมุ่งน่ะเลยลาได้ครับมาแล้วโอ้ตื่นเนี่ยแหละเนี่ยแต่ว่าตั้งเนี่ยขึ้นได้เสร็จกูจะไปทําไม่ว่าลาได้ครับแล้วก็ได้มาลาแล้วมาลาได้ขึ้นเนี่ยแล้วก็ลาได้ขึ้นแกสีเนี่ยกูมาลาได้เหรอมาลาแล้วโอ้ได้ใช่มั้ยขันธ์ 5 ลบดิสุดแต่ขันธ์ได้ยุ่งหนังกูปองลบแต่ตนาราแลขันธ์เอาปองลบขันธ์เอาปองขันธ์เตียงลบเสียไปแล้วก็ว่าขันธ์เตียงลบขันธ์เตียงลบไม่ลบหรอกไม่ว่าอะไรขันธ์เตียงลบขันธ์เตียงลบมีขันธ์ปองเตียงลบแต่เสียได้ล่ะดิไม่ได้ไม่ได้เลยขึ้นเป็นได้กันหมดว่าเสียมาเปล่าเปล่าเปล่าขึ้นเป็นเนี่ยที่ต้องมาแย่ๆๆๆนี่ก็ล่ะเนี่ยไม่เคยขึ้นเลย ဒါကဓမ္မတို့ဥပဒနာရှိဆိုရလဲဒီတော့ကတော့မှသိဘူးပဲဒီကြောင့်သိချမ်းနိုင်လို့ရှိရင်တော့ကတော့ကသိနေတာပါပါပရိသတ်ဥပဒ်ဒါကဓမ္မတို့ဖြစ်သေးမဖြစ်တော့ဘူးသူတူလေးတွေကရောက်ကြံတရားလာသေးရဲ့ပါပါဒါပါတော့ကမလားဟဲ့လားခဏကအာလောကာဒါကမောဟဆိုတဲ့ခဏကသူတူလေးတွေရောက်ကြံဖြစ်တဲ့တရားတွေလာသေးရဲ့ပါပါမလာတော့ဘူးဆိုရဲမလာလို့ရှိရင်ဟဲ့ ဒါကဓမ္မတို့ဒါသုတ္တမင်းเนี่ยခေါ်လိုက်တော့ကြာဒါသုတ္တိပြည်ပြည်လို့ရောက်ကြောင်းလက်ချက်မဖြစ်ရှင်လို့ရှင်မြင်တယ်ဟုတ်လားအတင်းလေးတစ်ခုမြင်တယ်အဲဒါနေတယ်နေတယ်လို့တော့သိဘာကြလိုကျင်တယ်မလိုကျင်ဘူးဟုတ်လားတန်လေးရရှိတယ်ကြာမလားဆိုတော့အရက်ကမခက်လားခက်ပါဘုရားဓမ္မတွေအရက်ကဘယ်နဲ့လဲခက်ပါဘုရားဓမ္မတွေအရက်ကဘယ်နဲ့လဲလောကမခက်ဘူးဟုတ်လားဒါ ตระแค่เด้อเลยสระดาอุ้ยยะดาธรรมนี่ขึ้นไปแล้วเฮ้ยอะไรยะล่ะตะบะจะมีเงินได้ดีเรียนตัวกว่ามีเงินได้แต่สระอยู่เยอะๆแต่ไม่ทันได้อยู่ล่ะเออชื่ออะไรมันมีกูกูแล้วมีแล้วหมดเตียมีญาณว่าชื่อสระอุสลาได้อ่ะมีญาณว่าชื่อสระตะหาอุบะล่ะอะกูดีดาเนี่ยล่ะไอ้นี่มานมูนาท้าแก่ นมูนาจ้องเนี่ยเตียะก็ฮ้อแก่ตัวนี้ขึ้นไปได้มาแล้วเมียนได้ตีได้ยัดได้ตีได้ตะบะจะตะบะเราตีได้ยัดได้เลยเพียงเพียงนอกจากสุติวิเศษฤทธิ์ยัดจังขึ้นแต่ตะบะเราก็มหะคนนั้นน่ะวัฏฏสุติฤทธิ์ก็ดีนอกก็ไล่ได้มันดีอยู่แล้วเนี่ยดีแล้วให้เนี่ยดีแล้วสุจินะกุฎโตก็ไล่ได้ขึ้นไปได้ยัดจ้องนี่ลงมาล่ะไล่ได้เห็นมั้ยได้สุติวิเศษฤทธิ์ ยัดจ้องด้วยเตียะสุดาก็มีดาเลยอาชินนี่ทุกข์โสจะละอาชินมีเนี่ยตะบะจะลุจินเนี่ยตะบะจะมีเนี่ยลุจินเนี่ยโสจะเนี่ยตนามนาเลยล่ะตนามนาเลยจินตนาไปเสียอุปาทานอุปาทานไปเสียกามาพอกามาไปเสียชาติสรุปว่าปริเวกพอดาริบันเตียะมนะก็ได้สุติวิริสุติยัดจ้องสุนัยมั้ยครับแต่เว้นเลยจ้องลงโน้เลื้อยๆขึ้นเพียง ဒါကဓမ္မတို့ခေါ်ပြီးခေါ်လေးလိမ်သွားလို့တော့တပည့်ကြအလေကြောင်းလေးကဘာဖြစ်လဲလိမ်သွားလိမ်သွားတယ်လိမ်သွားတယ်ဆိုတော့သူကကောက်ကျစ်သွားတယ်လိမ်နေဆိုတာကောက်ကျစ်သွားတယ်တပည့်ကြလိမ်နေဆိုတာကလည်းကောက်ကျစ်သွားတယ်မြင်တာအရှင်ဒီဇောကဒီလိုက်တက်ကရုပ်ကြောင်းမှဖြစ်ဒီလိုဆိုတော့ဒီလိုကောက်ကျစ်လို့ရှင်ဖြစ်ခေါင်းကလောကသောတာပန်ဒေါသသောတာပန်မောဟသောတာပန်ဟုတ်လား เออคุณเนี่ยบอกว่าดูนี่จริงๆแล้วก็มีตุ๊กตุ๊กจริงๆแล้วก็มีเสื้อคู่กูนี่ได้ไล่กันละไปวัดได้มาเลยอ่ะเอ้ยเลยไม่ยั่นไหนเนี่ยบ่เลยเนี่ยปกปู่เนี่ยจะตุ๊กตุ๊กนี่ยกจ้องน่ะล่ะเว้ยยิงนี่ล่ะตุ๊กตุ๊กนี่ยกจ้องขึ้นไปล่ะไปมาชินเนี่ยล่ะบ่มีล่ะเพิ่นเนี่ยนี่ว่า ဘာကြလဲအရှင်ကြီးဘာကြရပ်ပါဆိုလေတယ်မရနိုင်နဲ့မြင်းနဲ့ကြွယ်ကနာတော့ခင်တဲ့ပြောဘူးသူများမောင်းကြဆိုတော့ပြောတယ်ပြောတယ်ကဒီကအလိမ်နဲ့ဒီကနာတော့ဘူးမပြောဘူးလားအမှန်ကြမယ်ဘူးလားအမှန်ကြပြီကလာနေတော့မာလုံးပြပုတ်တာကလည်းဒီလိုရပ်တာနဲ့ပဲဘယ်အနစ်ကဘယ်ဒုက္ခဘယ်အနတ္တမှာမပါတော့ဘူးတဏှာဥပါဒဏ်ထုတ်ကြတာပဲသူတိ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 ရောက်ကြောင်းတွေကိုထုတ်မထုတ်ဘူးဆက်တော့နောက်
Eba jang bui ka kien. Se tang wen de su la ka boja. Kene ari wa re yam na yaro. Upatana pa ma re yam. Ma ma. Pa ulo. Yam na yaro. Yam na yaro. Nyin na du ya re kene ari wa yai. Yalu ya. Ne su de nyi bo ne la. Ma si la si. Ai yalu si la ra re yara ma re yalu na yaro re yara ma re. Alam bi ka ne re yara ma re lu. Surai ma surai. Kenya. Eriya kemaru jara diya halu me ya yan du. Ara phaya halu punya hwa. Kemaya ro ne ro ma to bu sa ro punya ti. Ba jan ti ro sa kemaru so ga alain so ga le aman an lein ne. Kemaru ga la chain ga le aman pyin. Yat le ba. Ma ya ra kemaru ga di lo ma kai de de. Ya ra ma no. Kemaru ga le ga ma so le shin di. A shin le de khu nyen de. Ha la. Nyen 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 le de nyen le nyen ti de. Tiduri kini ada di mana? Upatan ada di mana kalau itu? Minyak segitu orang sudah siapa? Minyak siapa orang? Masih yang kena ada di mana? Masih diri mana? Yang kena ada di mana? Upatan ada di mana? Yang ni mana? Kalau gua upatan ada apa ada mana? Kau periksa mula kepiat. Sebaja, barang dia boleh ada upatan apa ada? Apa ada mana? Pasir. Periksa mula kepiat kau ada siapa? Periksa mula kepiat. Lola serale, alega ni dia. Dada la janara tunga ni dia. Mawa la janu asaga ni. Mawa sale gale, ni hati ga no mata sero. Tunga tunga sero, asaga le, tunga tunga sero. Sana. Nye ne dire, tuga tari ya. Lepas dia apa? Kera gana, tunga nguangga. Tega ada mari, tohro ku pati kamya pukulu, suren suren. Paulu, jangan. Tiga ada mari, jangan ini tega ada mari, bapak. Mabawi juga tuan yang saya nela yang ini apa balas ni? Kebalikan lah. Ada maya naik dulu sudah dia dah tidak. Jadi kan kalau negri, dulu maya naik dulu siapa? Mana dia? Mana sekali ku balawa? Siapa? Siapa? Mana dia nak kani ubah nasib lagi tu? Lagi dia kerja lagi siapa? Mana sekali lu kita suh? Ramai dia siapa orang? Kerja suh, kau sih kau suh boleh? Kami senarai kau dia kuat cara. Kau sih kau suh kuat. Mana iya iya nak kau kau mampu? Jengki bela. Iya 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 lah. Naya aku naya aku cakap dia orang mungkin ni selesai siapa? Dia nak cakap. Kau macam siapa? Hanya. Asal kita kau bukan ada dia, bukan dia. Dia nak buat apa ni dah? Bukan dia, malu bukan dia. Hanya. Hanya. Lojana ya malojana ya, mana lojana ya, jomla ya, tu dijene dihana, cera bici ke samoha ya, dari ini lah amri bila, dari yalu ya dia, mana ya reka, yalu mana ya reka, dia boleh dua piano dari ini ada lu, semula, boleh ke balik orang, minyak itu orang balik orang, jadi kalau dia mana minyak dia ayam orang, eh ada ni orang ada, kau sih kau sih mula, ini ada di pukulam macam tu senarai, tu yalu ya. Kenapa malam dia berjaga? Kenapa dia? Dia lama ya itu betul. Sekarang malam sebenarnya dua ribu orang ni malah kekai tu. Sebab dia, kalau ni dah ni berjaga, oh malam dia berjaga. Men, nak orang ni le, dia dah kuat. Siapa yang menyembu? Aku yang menyembu tak dia tu. Menyembu lagi ya sebab. Lepas ada mua lari, mua dia sebab mua. Tapi siapa yang mungkin yang mungkin mana ya? Jadi ni saya mungkin mungkin kalau mungkin siapa lah bang? Tanya siapa siapa? Mana lepas ada mua lari lah? Eh, jadi mungkin mana dia sebab kamera tu dulu lah ya lah. Mungkin mungkin saya mungkin jadi siapa? Tanya mana dia tu? Adi, eli saya lagi najis, najis tanya lagi, wujud lagi dia tu. Eli malah ada. Sekarang ni macam, kira ayam, eli mama lagi tu, kira ayam mama lagi ni. Sebab dia, dia kena parir, dia tak jadi siang tu, dia tak jadi lagi tu, siapa? Sekarang mana tu, naga, soalnya tu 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 tu, yang jom dia ni, lari kan? Sebab apa? Nanti lupa kena parir, apa dia kena lupa tu, tu tu dia ni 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 ni, soalnya tu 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 tu, yang jom siapa? Lepas tu kan awak, soalnya awak dah buat ni. Alam semua kok cari ku lari, malaroh, tapi ku beri lari. Malaroh itu maya tahu, saya tu dia play, saya tu dia play sebab, sehingga jin kau lah, sehingga jin dari lebar lebar melayang dia beri. Eh dia dekah,
ရက်ခံလေးကြတဲ့အခါကျတော့မှသူသစ္စာရှင်ပြီးနိဗ္ဗာန်ဝင်တာပဲ။သဘောကျ။သစ္စာမြင်ပြီးတော့သဘောကျ။အဲ့ဒါပါဠိတော်မှာဘုပ္ပတနာမပါဘူး။ယုံနေလား။ဒါကမပါဘဲနဲ့ပြောတယ်နီး။မမင်ခဲရင်လည်းမခဲဘူး။ခဲရင်လည်းတရားဓမ္မတွေကြောက်မှဆိုလို့ရှိရင်အလုံးစုံကိုမခဲဘူးလား။ခဲပါဘူး။အဘယ်ကြရလဲ။ဒါဖြင့်ခမားတို့ကဗာနဲ့မှတော်မတော်လို့မေးလို့ရှင်းပြန်ဒီဖြစ်တဲ့ရှင်းပါလေ။ဉာဏ်စိတ်သေးကလေးတော်ကဗာမှသူ့ဉာဏ်သူ့သိစိတ်ကလေးတော်ခမားတို့ကဒါရင်းနဲ့ထိန်းထားမှဖြစ်ပြန်မလားမ။သူ့သိစိတ်ကလေးသူ့သိရှိနေတယ်ကရှင်းတယ်လို့ရှင်းပြန်နောက်အမားတွေလာတယ်။ခမားတို့ဥပဒနာမကင်းနဲ့ရှင်းရှင်းရှင်းနဲ့ဆက်လို့ဘူးပဲ။သဘောကျပါလားခင်ဗျားတို့ကတော့ရက်ရရတဲ့ပုဂ္ဂိုလ်ဟုတ်ကြလားဝိပဿနာနဲ့တိုင်းသားမတတ်ဆက်တော့ပြင်းမယ်ဒီလိုကလူတိုင်းရှိသေးတယ်ကလားနေတဲ့တရားဓမ္မတွေကဒီလိုရောက်နိုင်တဲ့အကြောင်းသာသိပါတော့တဲ့ခင်ဗျားတို့လို့ဆိုတော့လုံမြဲတိုင်းပြန်လို့ရင်းနေကခင်ဗျားတို့လည်းကြတော့ပါလားဝိပဿနာရှိဘူးရှိဘူးလို့ကမှာပဲခင်ဗျားတို့ကဆက်လို့မနေရပဲသဘောကျဆက်လို့မနေရတော့အတင်းကိုဝိပဿနာပြန်ပြည့်ဥပဒနာကနေကြရမပြတ်ဘူးလားအဲဘုရားဥပဒနာမပြောမင်းပြတ်ခင်ဗျားတို့ကဥပဒနာပြောမှတော့မသူကြည့်လို့တည်းကပြောပြတ်ပြတ်သူကြားရတာဒါနဲ့တရားကမရံကြဘုရားငါပြောတဲ့အိဗယ်မင်းနားလေလားမင်းလေငါပြောတဲ့အိဗယ်မင်းနားလေလားတိတိကိစ္စမတ္တသုတေသုတေမတ္တမုတေမုတေမတ္တမတ္တကရာဒီအမြတ်ခဏဒီငင်းငါမြတ်ကြားလာမြတ်စားလာမြတ်လေဒီလိုရင်ဒါကနောက်ကလောက်ရတော့ငေါမရှိနဲ့ဆိုတာမင်းနားလေလားဒီကနားလေတော်တယ်နားလေလို့ဆိုလို့ရှိရင်သူကထာနဲ့တောက်တတိလွတ်သွားမယ်ရက်ရက်ဆိုတဲ့နေရာကိုတတိလွတ်သွားမယ်ဆိုလို့ရှိရင်တော့ခနဲ့သုတိလေးတွေရောကြုံတရားပေါ်မှာပဲဖြစ်မြင်နေသိတယ်ရင်ရက်ဆိုတော့ကရက်တဲ့ရက်တဲ့ရရမယ်နေရာတတိတော့သတိထားလိုက်တယ်တဘောကြရရမယ်နေရာတတိထားတယ်ဒီနေရာလောက်တော့မယ်ဆိုပြီးသတိထားလိုက်ဘုရားမောင်ကြီးကသွားရရလားအဲ့ဒါရူပံဒိဋ္ဌိကတတိမဟုတ်တာရူပံဒိဋ္ဌိကရူပံအစင်းကိုဒိဋ္ဌိကမြင်လေဒီချက်ကိုမြင်တာပေါ့တတိမဟုတ်တာကတတိပြက်ခဲ့လိုက်ခြင်းဖြင့်တဲ့ခဏငါတရားဓမ္မကိုလောဘတောတမောကြီးလိုက်တတိရရမယ်ညာမရဘူးဆိုတဲ့တတိလေးလောက်လိုက်ဘယ်ရမောလဲလို့ခြင်းသုတိပိဋ္ဌိကပေါ်မှာပေါ့မယ်ဒီကလေးကသတိမောက်ကပြညာနိမိတ်ကမနတိကရတော့ဆိုတော့ဩတာရဲ့တဲချောကလားတဲသားကလားတဲခင်ကြီးကောင်းပါလားလို့လာပါပဲ။ဘောရ။ဒီကလေးကသတိမောက်ကပြညာနိမိတ်ကမနတိကရတော့သာဝတ္တစိတ်တဝီရိတိ။အော်သူတာရတဲ့လောဘတွေလာတယ်။တင်းစားဣဇောတာအတိတ်ကြီးကသိပ္ပိကလားဥပါဒံကြောင့်လဲအကျုံးကိုနှစ်သက်ပြလိုက်တဲ့ခါလဲလာသေးတယ်လေ။တတိလက်တဲ့ပုဂ္ဂိုလ်မှာမလာဘူး။ဒီကနေ့အလုံးကိုရခြင်းနဲ့မလာတော့လားအဲအရှင်နာဒုက္ခအရဟံနိဗ္ဗာန်ဝုစတိတပည့်တော်သိတာဒါပါပဲဗျာတဲ့ဒီလောဘတော့ကငွားတာနောက်ကရမရပဲနဲ့ဗျာအလုံးနဲ့တည်းမဲ့အလုံးကျင်တယ်အလုံးမောင်းတယ်လားလာလို့ချင်းချင်းနဲ့သုတိပရိသေတွေတော့ပေါ်တော့မှာလဲဆိုတာတပည့်တော်သိတာဘယ်တော့လဲကိုတော်ကြီးတဲ့မတော်ဘူးလားဒီနေရာမရလဲလို့ချင်းဒီကသုတိပရိသေတွေကကြောင်းနေပေါ်တော့မှာဗျာဒါကတန်လျက်ဆက်ကြောင်းမှုပါလေဒါကြောင့်တပည့်တော်ကဒီဥစ္စာရှင်းပြောတော်မူတယ်သိတယ်လို့ပြောလိုက်။သဘောကျလား။ရပ်နိုင်ရင်သူတို့ရဲ့ကျမ်းတရားတွေလာသေးလား။မရပ်နိုင်ရင်လာတယ်တဲ့။အဲ့ဒီကြောင့်လဲရပ်နိုင်လို့ရှိရင်ဒီသူတို့ရဲ့ကျမ်းတရားတွေအဲ့ဝအာသိဏနဲ့နိဗ္ဗာန်အဲ့ဝအာသိဏတော်ဓမ္မနိဗ္ဗာန်ကဒေဝသန္တိကဒီစီသူတို့ရဲ့ကိုခပ်ပြန်တယ်လေလုံးမတရားကိုမလာအောင်တပည့်တော်ကမြင်နေသိတယ်ရင်ရနိုင်မယ်ဆင်ဖြင့်နဲ့မိဗံတပည့်တော်ရောက်ပါတယ်ဒီလိုသိတယ်ဗျာသဘောကျဒါဖြင့်မြင်တယ်သိတယ်ဒီရင်ရတော့ဒါနဲ့သူတို့တွေရုပ်တရားပေါ်သေးမြင်တယ်သိတယ်အာမယမနေနိုင်ဘူးဆိုရင်သူတို့တွေရောက်တော့မြင်တယ်သိတယ်မုန်းနေစဉ်မြင်တယ်သိတယ်ဘယ်နဲ့ဟာလာလိုက်မှဆိုရင်အဲဒါကရနိုင်တဲ့ပုဂ္ဂိုလ်နဲ့မရနိုင်တဲ့ပုဂ္ဂိုလ်ကွာပါပါတပည့်ကြောင့်ဒါနေတာဖြင့်မာလုံကြဒုက္ခမှာပရိစ္ဆေသမုပ္ပါဒ်အစအလယ်ဆုံးတာနေပြတ်သွားတဲ့ဇွဲသူရဟန္တာဖြစ်
ဖြစ်တယ်မရှိဘူးတိကအရကောင်းတယ်တခါကြဖြစ်တယ်ရှိသေးတာမရှိဘူးမရှိတဲ့ပုဂ္ဂိုလ်ကနောက်ကချက်ပရိသတ်မရှိဘဲနဲ့ပရိသတ်မရောကလောက်ပါပြတ်ဒေသာဘောကြခင်ဗျားတို့ဒီလိုကဒီလိုကရလို့မရရလို့မရတဲ့ဒီဓမ္မတွေကဘာလို့ရောမြင်တယ်သိတယ်သူဒီနောက်ကအဲ့ဒီမျက်နှာတော်ကောင်းသိလုံးတယ်ကောခင်ဗျားတို့ဥပဒနာရှိမရှိရင်တော့ရတယ်ဘာကြဒါကြောင့်ခင်ဗျားတို့ဒီမြင်တယ်အရှင်ကိုရှိခြင်းရှိပါမြင်စေကလေးကိုအဲဒါကြောင့်ခင်ဗျားကဒီနေရာကြရတယ်သက္ကုဉာဏအနိစ္စမနောဝိညာဏအနိစ္စမင်းတို့ကဒါလောက်ကမလို့ရမရဘူးတော်ပါရဲ့အဲ့ဒါဒကာဓမ္မတို့ကဏ္ဍပါတဲ့ရှုမှလည်းရမယ်တရားဆိုတော့ဘုန်းကြီးတို့ကဘာဟောနေတုန်းဆိုတော့ဝေဒနာရှုလဲစိတ်ပါပဲစိတ်ရှုလဲဝေဒနာပါတယ်ဆိုတော့ဉာဏ်ငါဥပ္ပသဝေဒနာပေါ်တယ်အဲ့ဒါမှုကိုရှုကလောက်ရဝေဒနာမျိုးရီဘာနာကတောင်းနာကဥပ္ပသသုံးမှုပေါ်တယ်လို့ပြောဘူးလားအဲ့ဒါမှလောက်ရမှာဘုရားရှုမရှုလို့ရမယ်တောင်းနာကတောင်းနာကမင်းတို့လူတွေပဲကြုံပြရလာရမယ်မောကန်ဒီကဗျာရမယ်ငါကလည်းမင်းရှုလိုက်ဘာကြရလဲ။ဒါဖြင့်မျက်လုံးတော့ပေါ်လာဖြစ်တဲ့ရှိ။ဝင်နေပေါ်တဲ့စိတ်တွေရော။အဲ့ဒါကိုကြည့်ကုန်ကြည့်တာကမှလည်းရလို့ကိုမရဘူး။ရပါမလား။မရဘူးဗုဒ္ဓကတော့မရှိဘဲနဲ့ပါဖြစ်တာ။ဘာဖြစ်လို့ရလဲ။ရနိုင်တယ်ဆိုရင်တည်း။ဒါမှလည်းရတာ။မရနိုင်ပါဘူးဗျာ။ဒီလိုကဖြင့်တပည့်တော်တို့ဒီနေ့ဒီလိုအေးပါတယ်လားမှတ်ပြီတော့။ဘာကြရလဲ။ဘယ်ငယ်တဲ့နေ့ကပါပါလေ။ဖြစ်ဖြစ်ပြီးတော့မြင်တဲ့စိတ်တော်ကအဲဝန်ရစိတ်တော်မြင်တဲ့ဝေဒနာတော်ကောင်းမြင်တဲ့ဝေဒနာတော်ကောင်းစိတ်ရှိဝေဒနာပါဝေဒနာရှိစိတ်ပါကြအားလုံးစိတ်ရှိတဲ့ပုဂ္ဂိုလ်လည်းနားရအောင်နားရှိတဲ့ပုဂ္ဂိုလ်လည်းနားရအောင်လို့ခင်ဗျားတို့ကရမရလို့ဥပဒနာလုပ်ပါတယ်မာရမရပုဂ္ဂိုလ်ကတော့ရရတယ်တွေ့သူ့မှာပရိစ္ဆေကမှုကပြတ်ခင်ဗျားတို့ကသူ့မှာပြတ်ဒီကရလိုက်ဝါဟုရားဒီကရလို့ပြတ်ကနော်ခင်ဗျားကရှုမှာရှုမှာပြတ်တာနဲ့ရမှာပြတ်တာပဲတပည့်ကြအဲဒီမှာဘုရားရှင်ပြောနေကြီးကမင်းငါဟောတာသိပါရဲ့လားဆိုတော့သူသိကုန်ပြီကဘာရှင်းရမှာရင်သုတိပြည့်တယ်ဆိုရင်ပြောင်းဖြစ်တဲ့ခင်ဗျားရောက်ကြည့်ကုသိုလ်အကုသိုလ်တွေမလာပါဘူးရှင်မရနိုင်ရင်သုတိပြည့်တယ်ဆိုရင်ပြောင်းဖြစ်တဲ့လောကီကုသိုလ်အကုသိုလ်တွေလာပါလာလိုက်ရှင်ကသုတိပြည့်တွေဆက်ဆက်လာတော့မယ်မလာဘူးလားအဲဒီလိုလေးဆက်လာတဲ့အခါကျတော့ရှင်းခင်ဗျာဓမ္မတို့အဲအာဇာရမင်းတို့ဓမ္မတွေမတော်ဘူးလားဒီလိုလေးရောက်ကြမ်းဖြစ်တာကဲသူဒီလိုလေးရောက်ကြမ်းဖြစ်တဲ့တရားဆိုတာဒီနေရာမှာရနိုင်တဲ့သတိဟုတ်လားရနိုင်တဲ့ဒီနေရာမှာပြင်အရှင်းကိုမြင်နေမြင်ရမှာပဲသူပြီးရနိုင်တဲ့သတိရနိုင်တဲ့ဉာဏ်ရနိုင်တဲ့ဝိရိယဒီနေ့ကပါသွားတယ်မပါဘူးလားမဲ့ရင်ပါသွားတယ်သူလည်းအဲ့ဒါနိဗ္ဗာန်ရောက်ကြုံဖြစ်မဲ့ရင်တော့ပါလာတယ်နောက်ကရနိုင်တယ်ဆိုရင်သတိမပါဘဲနဲ့မရပါဘူးကမာကြီးပါဘဲနဲ့မရဝိရိယပါဘဲနဲ့အဲအရှင်းအရှင်းတော့သိကြတဲ့သဘောပညာလေးရပါအဲ့ဒါသူလည်းမဲ့ရင်ထိုက်တာတပည့်ကြရနိုင်တဲ့ပုဂ္ဂိုလ်လည်းမဲ့ရင်ရှိတဲ့ပုဂ္ဂိုလ်လည်းအဲ့ခမဲတော့ကြိုက်တုံးတယ်လေရှိပါရဲ့ရှိပါရဲ့ခမဲဝိညာဉ်ကမရှိခင်တော့ခမဲလို့ကရက်တော့မရဘူးသဘောကျဒါပြန်ကြားမှာလို့တရားမှာဒီနေ့ကမပြောကြဘူးမြတ်စွာဘုရားဒေရနာတော်ကိုဆောင်းပြီးဒီကရသိရမယ်နေရာဌာနကိုဆောင်းပြီးဒီကရသိရရဲ့ရုံနေနဲ့ရက်ရက်လိုက်တယ်နဲ့ဘာလို့ဦးရဲ့ကမဲ့ကန်ပေါ်လာတယ်ဆိုတာကတော့မဖြစ်ဘူးဒါသိကြရရက်တဲ့နေ့ရောက်တယ်လို့ဒီလိုမြင်လိုက်တယ်။ရက်တဲ့တရားကိုလုံးမေးတော့တတိတို့၊ပမာရီတို့ဟုတ်ပါ။ဝရိယတို့၊ပညာတို့၊ဝိစ္စတို့မပါဘူးလား။ပါပါ။ရှင်းလား။ရှင်း။အဲဒါဆင်းမှန်းပြီးရယောက်ျားမင်းကမဟုတ်ပါလို့ဆိုတဲ့ကူကတရားဓမ္မတို့မြင်တဲ့အတိုင်းသာအတ္တမှန်သိတယ်ဆိုအတ္တမှန်ရမှန်သိတယ်ဆိုပညာပါတယ်။မပါဘူးလား။အဲဒါသူလည်းမဲ့ကနာပါ။နောက်ရက်တဲ့တဲ့ပုဂ္ဂိုလ်မဲ့ကနာပါနဲ့ရက်။သူ့ရဲ့ပုဂ္ဂိုလ်ကလည်းမဲ့ကနာပါ။အတူတူပဲ။ဘာကြ။အာသုတ္တရုံးနဲ့ပြောရခါကြတာဒီကအနိစ္စဒုက္ခအနတ္တဥသိ။ဒီကအနိစ္စဒုက္ခအနတ္တအသုတ္တဖြစ်တဲ့ဝိရိယပရမတ်ကိုပရမဟန်တိကိုသူတဲ့မဲ့ခင်ပေါ်လာ။ယိနေကလား။ဒါကပရမတ်ကိုပရမဟန်ပြီးတယ်ဘာနဲ့မှပြီးလို့ပရမတ်တွေပြတ်တာပြီးတာတော့မဲ့ခင်လာတာပြီးတော့ပရမတ်ပြီးရင်သူ့ရတယ်။
ဒီနေ့လားဆံမအဲဆံပရမကိုဆံပရမမန္တိကြီးဒီကလာနေတာလည်းမကင်နာပါပဲအဆံပရမပြည့်တယ်လို့သိတာရောမကင်နာပါဘူးဒါကမောကင်ဆိုရင်ပြောရသူတူတွေကိုရောက်ကြဟုတ်ပါလေရဒါပုဒ်တန်နဲ့ဟောတယ်ပုဒ်တန်ကြတော့ဒကာရမတို့ဥပဒနာနဲ့ကိုမိကံရောက်တယ်လို့ဟောရတာတော်ပါရဲ့အဘိဓမ္မာစစ်စစ်ဟောတော့မမောနိုင်ဘူးလေငါတော့မဲမဲစိတ်လေးခုမှပဲငါနိဗ္ဗာန်ရောက်တယ်လို့ဟောတာသိရမလားသိပါဘူးတဲ့ဘုရားရှင်နဲ့ဟောရတဲ့အဓိပ္ပာယ်ကြီးထောင်ပြီးယူရတယ်မဲဒီမောကနေတော့ဟောပါဘူးငါကတော့စစ်ပါးပြင်းမှရောက်မယ်လို့ဆိုတာတော့ထောင်ယူကြမျိုးတဲ့တော်ပါရဲ့ငါကနေတော့မရမရစစ်ပါးပြင်းရမိဂံရောကြောင့်ဖြစ်သေးဘူးလားဒါကလည်းမောဟဖြစ်လို့ရှင်ကျင်ကျိုးစားတဲ့ပုဂ္ဂိုလ်ရှိပါဟာဒီနေ့ဒီအဆက်ပြန်မနေဘူးလားအကြောင်းကျိုးမဆက်ကြဘူးအဲအကြောင်းကျိုးဆက်ပြီးကြတာဝိပဿနာတွေကလည်းဆိုရင်မကကအနန္တရပစ္စည်းကိုဘူးဝိပဿနာမဲ့တွေကလည်းဆိုရင်ဖြင့်တကယ်မဲ့ရှိအနန္တရပစ္စည်းကိုဟောတာတော့ကြအဲဒီကဲလို့ဆောင်းသိယူလိုက်တဲ့အခါကျတော့လေဗျာဓမ္မတို့ဒါမကင်နဲ့ဖြစ်အဘကြသူတို့တွေတွေရောက်ကြဟုတ်တယ်ဒါကြောင့်ဒကာရမတို့ယောဂကြတာရပ်နိုင်တဲ့ပုဂ္ဂိုလ်ကရပ်နိုင်ရင်လည်းသိချက်ပြီးပါတယ်ရပ်တယ်လည်းဗာနဲ့ရပ်တယ်မရှိတာရောမကင်နာရမ်းလိုက်ရှိတာလဲဆိုတော့ဘောကြအဲဆိုရဲလို့ဘယ်နည်းနဲ့ရောက်ရသတိကြသမုတ်ကပြန်ရောက်ကြပဲသိရမလားဘယ်လိုရောက်ပါလဲပရိစ္ဆေသမုပ္ပါဒ်ကိုပြတ်တဲ့တရားကိုသုတေဇံတဏ္ဍနာဖြင့်မဂ္ဂင်၅ပါးကမဆက်ရင်ရကုန်မရဘူး။ဘောကြလား။သုတေဇံတဏ္ဍနာမဂ္ဂင်၅ပါးကိုမရဘူး။မရဘူး။လက်တယ်လည်းမဂ္ဂင်၅ပါးပြုတယ်လည်းမဂ္ဂင်၅ပါးဘောကြ။အာလုံကြတော့မတူဘူးလားဆိုရင်ရက်တဲ့ပုဂ္ဂိုလ်ကဒါအရှင်းဆင်းလို့သိပြီးရက်တဲ့မဂ္ဂင်ပဲ။ဘောကြ။ပြုတဲ့ပုဂ္ဂိုလ်ကအရှင်းကိုအရှင်းပြုတဲ့ရှိတာပဲ။ဉာဏ်စိတ်ကိုဉာဏ်ရိပ်ပြုတဲ့ရှိတာပဲ။ဒီရီအရမကျုံးနေလားသူလာတယ်အဲ့ဒါဘာကွာကွာကတော့လို့မျိုးလို့မလိုဘူးလားအဲ့ဘာကွာကွာဆိုတော့ဘုရားပရမတ်ကိုမကင်နာပါနဲ့သိပြီကြလည်းရက်လိုက်ကြတယ်တပည့်ရဘုရားပရမတ်ကိုအဲ့ပြည့်စုံပြီကြရမယ်သူရှိပြီကြလားသူလည်းမကင်ပေါ်လိုက်ကြတယ်တပည့်ရဒါကြောင့်ဒါကြောင့်မရဘူးပရမတ်ဆိုင်လို့ကြည့်ရင်ဖြင့်ပရမတ်ပေါ်မှာဉာဏ်ရောက်ကြလို့ကြည့်ရင်ဖြင့်မဂ္ဂင်ကြီးပဲလို့မှတ်လိုက်ပရမတ်ပေါ်ဉာဏ်ရောက်မဂ္ဂင်ကြီးပဲဆိုတော့ဘယ်မက်ကမိကမရောက်ဘူးသူတူလေးတွေတို့ရောက်ကြောင်းလို့ဆွေးကြလို့တဲ့မလိုတော့ပါဘူးတဲ့ပရမတ်ပေါ်ဉာဏ်ရောက်ဖို့ရအလွန်ကြီးကြီးတယ်ဆိုတာမှတ်လိုက်ပါပရမတ်ပေါ်ဉာဏ်ရောက်လိုက်တဲ့အခါကျတော့ခဏကဉာဏ်ကြောင်းနေကြဖြစ်တယ်တက္ကရာရိကကလည်းမဝင်သေးရတက္ကရာရိကကလည်းခိုင်နေနေရယူသေးရဥစ္စေရာရိကကပြတ်တယ်လို့ယူသေးရဓမ္မတော်စစ်စစ်သာညာရလို့ရှင်တက္ကရာဥစ္စေရာဘယ်တော့မှမလာဘူးတက္ကရာရောမလာဘူးဆိုတာလည်းကြားဒါကြောင့်မာလုံကျောပုဒ်ကကျတော့ရက်တရားကိုခေါ်တခြားသောပုဂ္ဂိုလ်တွေကျတော့ကြည့်တရားကိုခေါ်တပည့်ကြားရက်တရားလည်းရှိတာပဲလားကြည့်တရားရောရှိပါဘူးရက်တာကနဲ့ရက်တယ်မြဲလိုက်တယ်။မှန်ပါပါ။အဲသူ့ရကနဲ့ရှိတယ်။အဲသူ့လူကအဲဘုံသုတ်တန်ကြီးကိုမာလုံးကြလို့တော့သူသူရတာလေးရှင်များလို့ဒါဟောလိုက်တော့မဲခင်ပါပဲလို့သူတို့ကဆုံးကျုံများဆုံးများကိုယူလိုက်တဲ့သဘောကိုနိုင်လိုက်တဲ့အခါကျတော့ဒီမဲခင်မပြန်ရ။မှန်ပါပါ။သဘောကျ။ဒါပြန်မကင်နဲ့ခင်ဗျားတို့ရနိုင်တဲ့ပုဂ္ဂိုလ်နဲ့မကင်နဲ့ရတာ။ဒီနိုင်တဲ့ပုဂ္ဂိုလ်နဲ့မကင်နဲ့လည်းသူ့ပါဆိုတော့အဲသူတို့လေးကလည်းရောက်ကြံဖြစ်သေးရဲ့အမရနိုင်တဲ့ပုဂ္ဂိုလ်ကသူတို့လေးကလည်းရောက်ကြံဖြစ်မှာပဲမရှိနိုင်တဲ့ပုဂ္ဂိုလ်ကအကူကြီးပါတယ်တရားတော်ကဟောတာဆိုတော့ကောင်းကောင်းရှင်းသားရသဘောပါလားအဲရောက်ကြံမြန်သာရောက်ကြံမြန်ရှိပြီရောက်ကြံမြန်ရက်စားရမယ်ရှုပါအားမဆိုးရရက်ကိုမရလို့ဆိုပါရှင်ရှုလိုက်ကြအားရရလာပါတယ်ဆိုရင်ပြရပါရလိမ့်မယ်ဆိုတာသဘောကျဒါပြန်အဲ့ဒီမာလုံကျဘုရားဒကာရမလေးရက်တဲ့နင်းနဲ့ရက်တဲ့မိုက်ခင်နဲ့နိဗ္ဗာန်ရောက်တော့ရမ်းတာကဖြစ်တာသဘောကျသူ့ရဲ့ပုဂ္ဂိုလ်တွေလည်းဒီတိုင်းရောက်တယ်လို့ပဲမှတ်လိုက်လို့ရှင်မသိသေးဘူးလားအဲ့တော့အရင်တရားကလည်းအဲတမျိုးပဲပုဂ္ဂိုလ်လိုက်မာလုံကျဘုရားကျတော့ရက်တရားကိုဟောတယ်ဟုတ်လား
တရားတော်ပုဂ္ဂိုလ်တွေတော့သူတရားကိုဟောတယ်လို့ဆိုတော့ဟောသူတရားနဲ့တရားတရားကြီးလားလို့ဆိုတော့တရားကြီးကြီးပြန်ရက်တာလည်းပဲသိတာဟောမယ်ညာတယ်မယ်ညာတာသူသူပဲကိုဆိုတာတော့ပြောပြဒါကြောင့်ငမားတွေကတော့ရှင်သူမျိုးလုံးနဲ့ပေါ်လာတဲ့ဝေဒနာတိတ်တိတ်ကျင်းလည်းလည်းပေါ်တော့ဝေဒနာမြင်တဲ့စိတ်ကလေးဖြစ်တဲ့ရှိတယ်။ကြားတဲ့စိတ်ကလေးနားတဲ့စိတ်ကလေးအင်းစားတဲ့စိတ်ကလေးရားရဲ့ဝမ်းနဲ့နားတဲ့စိတ်ကလေးဘာမှကိုယ်မှာတမ်းတဲ့စိတ်ကလေးဘာမှကြားမှုလုံးလာရင်လည်းအဲ့ဒီလိုသူတွေဖြစ်တဲ့စိတ်ကလေးပေါ်ရင်ပေါ်ရင်ဘာလို့လဲဆိုတော့ခဏကဆုံးတဲ့စိတ်ကလေးရနိုင်တယ်။အဲ့ဒါရက်ကျင်လာတယ်ဆိုတော့ယူတဲ့စိတ်ကလေးကမရှိတဲ့စိတ်ကလေးသိတယ်မဆိုင်တဲ့စိတ်ကလေးကိုစိတ်ကလေးလေလို့ဒီလိုသိနေပြန်လို့ရှိရင်လည်းသူကတတိလဲပါတော့ဓမ္မကြီးလဲပါတော့ပညာလဲပါတယ်မိုက်ခင်လဲပါတာပဲသဘောကျတယ်အဲကောင်ကလည်းဒီလိုရမှာမဟုတ်ဘူးသူ့လိုကောင်းလိုက်တာလားတဲ့လိုကောင်းလိုက်တာအဲဒီလိုလည်းမဖြစ်တော့ဘူးသဘောကျလားဒါပေမဲ့ရောက်တော့မရတဲ့ဒီလိုရှိတဲ့အခိုင်းအမာကိုပြောလိုက်တဲ့သဘောပါလားတဲ့ရင်လေးရင်းတော့ပါဦး